어우, 재밌네. ซาบเลเมียวเนี่ยทำเป็นสีสันสวยเลยนะอะไปชอบมองผู้นายก็ที่นี่มาสั่นในไทยเลยลูกตาหมูพี่มาสู้เลยด้วยอัตมาพี่เว่ยไอ้มาพี่ทักเลยตัวก็เช่นนี้มาปูหลงเปลี่ยนเปล่าเลยเว้ยนะแค่สานี่ยาเลยมาแค่เช่นสิ่งจังตะกูโลจะเสียเสตรงยังไม่ได้แล้วก็จีก็สู้ว่าลาดีตัวก็พยายามก็จังตัวก็มีเงินพอตู้เราของยี่หลูอยู่สายอะไรอุทโธองค์กาตู้โกน้อประมาทพอทาบีเล่โจฉันขังเกเรตู้ล้วนซวาชิดเดสิงสิงกาเลยพ่อพี่อาเจเจไม่มีอยู่ที่เอาเพียงนี้เลยมองผู้นั่งกาแล้วมาเชิงกองนี้บีเนี่ยนี่จังเปลี่ยนใจมาเองกูเปลี่ยนอะไรอะไรข้ามาสิงสิงกากระเดี่ยวมาปูลูเปล่าไอพี่คนนี้จะเพียงมองผู้นั่งกาเป็นสีดูตัวบีทำไมเหี้ยจะเปลี่ยนเลยมองผู้นั่งกาตู้เย่เพื่อนสาวก็ไม่พยายามจูดาจีเลยจ้าเบย์ตู้ก็เจ้ามาสอดเปลี่ยนลาดีขาไรอุทงองค์ก็ตู้เย่เองก็ชอบในเมียเพื่อนมองผู้นั่งก็เชื่อล้วนในตัวตู้เย่เพื่อนเราก็ประตูกูมาพูนฮาบีมาได้เมียวะซึ่งเองก็พูนพยายามเป็นสาวสาวยงสานในเมียเลยน้องสาวมาทีทีตามมาทักขวายเจ้าสิเมียบีช้ามีดมีโอโก้เปลี่ยนชีวิตเป็นปัญญาอีท่านเราก็เดี๋ยวจะแข่งกันเลยปัญญาอีท่านมาเปล่าไม่จะลาเลยค่ะอุทุนองค์เนี่ยวิ่งกว่าตัวเลยด้วยมองผู้นั่งก็สิทธิ์ตายายตัวตัวแข่งสามีเลยอะไรก็มาซึ่งซึ่งก็กู้เงินสิเลยเฉยยามีเช่นชาปนลาเลยท่าเบี้ยมองผู้นั่งก็ชายเอาจามีเกิดตัวมาเปล่าไหนเบี้ยนับพาจูทุกแห่งอะไรพิโกตาตุยตัวนี้มีเลยจะยามารอซึ่งซึ่งก็เอ็งดาวกูตัวยาโชเลก็กู้เงินเปล่าจ้าตัวเลยลูกยงมาเห็นด้วยก็ลูกบัวก็ชอบมาในนัวจ้าเบี้ยคุยไม่ก็เพียงสิ่งเซ็งก็สิ่งนั้นก็ตัวยาพิจารณาคลาสยาวันเดียวเนี่ยนี่สองเบี้ยเนี่ยมองผู้นั้นก็พิจารณาท่านก็อภูกับบีอะไรมีกลิ่นมาพิจารณาพิเคราะห์เลยอาชามีตัวมีตัวยาวเลยก็เช่นคงลิชิเซ็งก็อันยิ่งมันดีเว้ยสาหร่ายปูเดียวเนี่ยพอเบี้ยเนี่ยอะไรมีมาไม่พิจารณาเว้ยพิจารณาท่านก็เลยอภูมากระโดดวะจิโร่เน่มองผู้นั่งก็ยืนในมารชิดอับปูมีโก้เจ้าเบบีแขนซานี่อะไรจ้าเบเม่ตู้ยืนในมารชิดอาคาซามีก็ทศาทศาลองจวนซาพิลาเร่แล้วมองตัวยาวเด็กก็ลูกมีอาสวยเมลูกมีก็ตู้โก้คิวน่าตัดสวยชิชูเนี่ยลูเทมีมีเร่ตู้ก็ตาล้าเสียจะทว่าตัวอูพิเคบีตู้ยืนสันนี่สิงสิงอาเม่ตู้โก้ชื่อมวยของแกตู้ตบท่าก็พ่อเปลี่ยนมุมมองก็เปลี่ยนเต็มๆจูหลงลาเราเลยยกจ้าเดียวเหยียบว่าก็จีโร่กงซงชาโรมีละจะนี่มาเรามองผู้นั่งก็จ้องรถเด็กขามาเองตัวเปลี่ยนแล้วมาลุทอูก็นี่ผู้เจเจเอามาหน้าเด็กของก็นับพาจูมาติ้งสวยบีจงแกนี่เรนเอาก็เจเจสว่าใช่แน่ในห้องมีอะไรอะไรมีเงินก็จ้องตั้งเงินเอากระจีบีน้าจีตนาเสียอีกว่าเกี่ยวน่ะแต่เนี่ยเปล่าอย่างเช่นจ้องตาเงี้ยก็อติเนี่ยไม่ใช่เลยน้าจีสุรลูเรย์นับพาจูตัวน่ะแข็งอาบีแข็งแข็งอาราบกว่าอติเนี่ยใช่เลยลูโซยังทีโลโลโลเปียมเลยอะไรก็มามองผู้นั่งก็จ้องตาเนี่ยเอาอิสกาโก้ชายของเราเลยอาฮะลูพี่นี่เป็นแม่อติเนี่ยไม่ใช่เลยน้าเนี่ยพาทูโลเลยนับพาจูทูแข็งอาราบีมาหกุล่ะเลจูท่านเนี่ยน้าเสียพี่นี่บ้าละง่าฮะลูลานวาลาลูลานวาลามองผู้นั่งก็ลูลานวาลาหูเลยสักครั้งก็จะตัวใหญ่ไปเอ็มเปียนาเลยตัวก็เอ็มมาเชื่อมาหลังชาวนี้ตัวเกิดตัวเป็นวิสิทธิ์ลูเมียก็มันมีไหนไหมลูลานวาลาหูเลยอเมริกาสาวก็อเมริกาเนี่ยเลยเอ็มตัวยาวเลยก็มาเส้นเส้นเยอะยาวมาตัวยาวเลยด้วยเอ็มแค่ก้าวก็หาจีได้เลยก็สาหร่ายปูเนี่ยนับป้าตัวนี้เลยตู้เย็ดชิสันนี่ก็มีอะไรอะไรมองผู้นั่งก็ลูกหลานน้าเล่าหูเรียบเชี่ยก็ด้วยชีตัวเลือดลำดีแต่ข้าจะมาท่องท่าเลยที่เชี่ยก็เกาอยู่ปีไอ้แค่ไหนตัวพี่เวงก็จ้าตมานี่พอเปลี่ยนเลยสันนี่ก็เข้าไปมีเลยตัวก็ตัวไอ้เนี่ยมาเลยจานเลยลูกยาวลูกเนี่ยน่าอู้ก็จีบี
ငါနွားမဟုတ်တော့ဘူးဒါပေမဲ့လူလည်းမဟုတ်ပြန်ဘူးတီတိုရှေရောလိုက်တယ်အဲ့ဒီအမှုအတွက်မောင်ဖုံးနိုင်ကိုတတ်တတ်ကြုံအပြစ်ဒဏ်ချမှတ်တင်ခံရတယ်မောင်ဖုံးနိုင်ကတကြုံတွင်10နှစ်ခန့်နေထိုင်ခဲ့တယ်ပြီးတဲ့အခါမှာမြန်မာနိုင်ငံသို့ပြည်ထောင်အိမ်စီစံဝေလာမင်းသားရောက်ရှိလာတဲ့အထိမ်းအဖျက်တချုံးမှာမဲပေါက်ပြီးလွန်ငင်းချန်သာဝင်ရခဲ့တယ်။ဒါပေမဲ့မောင်ဖုံးနိုင်ကတချုံးမအာသာပိုင်မျိုးကိုချုံးမပင်ဆက်လက်နေထိုင်ခွင့်တောင်းခဲ့ရ။အာနာပိုင်များကခွင့်မပြုတဲ့အတွက်မြန်မာနိုင်ငံပြန်ခဲ့ရတယ်။သူကမြန်မာပြည်ကိုရောက်တဲ့အခါရုံးမတော်ကြီးတွေတို့ဝင်ပြီးလူသူမနှီးမွေးဒေသမှာတအိုးလေးနေထိုင်တယ်။လူချင်းချင်းမှုစနစ်ကိုယုံကြည်ခြင်းမရှိတော့ပါလူတို့ကယဉ်ကျေးရန်ဆောင်ပြီးအတ္တကိစ္စကိုသာရှည်တန်းတင်ကြတယ်ကျုံမှာကောက်ကျစ်ဆင်းလဲကြတယ်ညှာတာထောက်ထားခြင်းမရှိကြပါတတဝါအားလုံးမှာလူကအဋ္ဌဉာဏ်ပညာအရှိဆုံးဖြစ်တယ်ယဉ်ကျေးမှုအရှိဆုံးလည်းဖြစ်တယ်ဒါပေမဲ့လူကအရေးဆက်ဆုံးအကောက်ကျစ်ဆုံးကြောက်မက်ဖွယ်အကောင်ဆုံးတတဝါလည်းဖြစ်နေပြန်တယ်သူကရိုးမတော်ကြီးတဲမှာလှဲ့လေနေထိုင်ရင်ရတိကြီးတို့နဲ့တွေ့ဆုံပြီတပိကံကဟွက်ကြီးဝင်းငယ်ပြောဆိုခဲ့တယ်ရတိကြီးကသူ့ကိုလူလောကရဲ့တဘာဝတရားများကိုအရှင်းလင်းဆုံးနားလည်သဘောပေါက်စေရန်သင်ကြားပေးတယ်ထိုးသွင်းသိမြင်နိုင်တဲ့ရှင်းစင်များကိုလည်းလမ်းညွှန်ပေးခဲ့တယ်သူကနှစ်ပေါင်းများစွာကြာလာတဲ့အခါမှာတဘာဝလောကကိုနားလည်သဘောပေါက်လာခဲ့တယ်အဲဒီအခါမှာတဘာဝလောကအပေါ်သူ့ရဲ့မချင်နှမှုများပျောက်ကွယ်ခဲ့တယ်။လောကကိုကြည့်မြင်ရတွင်သူ့ရဲ့အလိုများကိုထည့်သွင်းပြီးရှုမြင်ခြင်းမရှိတော့ပါ။အဲ့ဒီအခါမှာသူ့ရဲ့ရင်ထဲမှာချမ်းမြေ့ကြည်လင်သွားတယ်။သူကအရာအားလုံးကိုချက်ထက်လာတယ်။လွင်မြောင်းနေတဲ့တိမ်တိုင်းများတီးဆုံနေတဲ့ငှက်ကလေးများလေတားရွေလှုပ်ခတ်နေတဲ့တိရွက်လေးများပင်သူ့အတွက်အလားတရားများဖြစ်လာခဲ့တယ်။တဘာဝလောကကြီးမှာချီတက်လျင်အရာရာကလှပနေသည်တကားမောင်နှံဝေကလူကြီးရဲ့ဘဝနောက်ကြောင်းကိုကြားသိရတဲ့ကလူကြီးကိုလွန်စွာဂယုဏတတ်သွားတယ်လူကြီးရဲ့ဘဝကတနာစရာကောင်းလာတယ်ဖောက်ပြားတတ်တဲ့မိမကိုလက်ထံမိပြီးဘဝငရေခံစားရပုံများမြင်အောင်လာမိတယ်ဒီနောက်မှာလူပေါင်းလောကကိုယုံကြည်ခြင်းကင်းမဲ့စွာနဲ့တောကြီးမြတ်မြတ်ထဲမှာဇက်မြုပ်နေထိုင်ခဲ့ပုံများကိုရိုက်စားမိတယ်။ဘလို့ဝင်ဖြစ်စေလူကြီးကတောကြီးထဲမှာပျော်ရွှင်နေပြီ။တောထဲမှာဂုံပကတနနဲ့လိန်ညာလှည့်ပြားမှုများမရှိ။ဟန်ဆောင်မှုကင်းပြီးလောလတ်ပေါ်ပါတဲ့ဘဝကိုရရှိခဲ့တယ်။တနေ့မှာတော့မောင်နှံဝေကတောတွင်းတနေရာသို့ဓားပေါက်လေ့ကျင့်ရန်လုံကထွက်လာခဲ့တယ်။သူကအားလက်ချိန်များမှာတောထဲမှာလှည့်လည်ပြီးတစ်ပင်များတောင်နံရံများကိုဓားပေါက်လေ့ကျင့်နေတတဝါများရဲ့အသက်ကိုတက်ဖြတ်ခြင်းကိုမူလူကြီးကဒါမြင်ထားတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးဒီမှာလူကလေးဒီတော့ဒီတောင်မှနေတဲ့၍ဒီတော့ထဲမှနေတဲ့တတဝါတွေရဲ့အသက်ကိုတက်ဖြတ်ဖို့မကြိုးစားပါနဲ့။စိတ်နဲ့တောင်မပြစ်မှားနဲ့လူကလေး။ငါဟာဒီတော့ထဲမှရှိသမျှတတဝါတွေအားလုံးပေါ်မြတ်တာထားတယ်။ဒီလိုမြတ်တာထားတဲ့အတွက်တောနဲ့ကြီးထဲမှနေပေမဲ့ဘယ်တတဝါရဲ့ရံဖြူခြင်းကိုမှမခံရဘူး။အမတန်ကြောင်းမတ်ဖွယ်ကောင်းတဲ့ကြားချင်သေးလို့တတဝါကြီးတွေတောင်မှငါနဲ့ထိတ်တိုက်တွေ့ရင်ရှောင်ကွင်းသွားလိမ့်ရှိတယ်။အစိတ်ပြင်းတဲ့မွေတောင်မှငါ့ကိုရှံသူလို့တဘောမထားဘူး။ဘာလို့လဲဆိုတော့သူတို့အပေါ်မှာငါကမြေတားထားတာကိုဒါကြောင့်သူတို့ကရှံသူလို့တဘောမထားတော့ဘူး။ဒါကြောင့်တောင်းနေငါဟာတသားလေးဖြစ်သွားခဲ့တဲ့လူကလေး။လူလောကမှာနေရင်လူတွေနဲ့တသားလေးဖြစ်အောင်နေဖို့ကြိုးစားပါ။ကင်းကွာသွားပြီဆိုရင်လူကလေးမှာအနေရှိလာလိမ့်မယ်။မောင်နှံဝေကဓားပေါက်လေခြင်းရန်တောင်နံရံကြီးတစ်ခုကိုတွေ့ရှိထားတဲ့အတွက်အဲ့ဒီနေရာကိုရောက်အောင်ရှောက်လာခဲ့တယ်။အဲ့ဒီတောင်နံရံကြီးမှာဓားပေါက်လေခြင်းလေးတွေမှာတပတ်ခန့်ရှိပြီဖြစ်တယ်။သူကနေရာတစ်နေရာထဲမှာလေခြင်းခြင်းမရှိကြာလျင်ငင်းခွေလာမည်ဆိုတော့ရောက်ဖြစ်တယ်။သူကတောင်နံရံကြီးကိုရောက်အောင်၃မိုင်ခန့်လမ်းလျှောက်ခဲ့တယ်။အဲ့ဒီနေရာကိုရောက်တဲ့အခါမှာပေါက်သားလေးများယူပြီးတောင်နံရံကိုတက်တက်ရက်ပြီးပြစ်ပေါက်ကစားတယ်။သူကကိုခန္ဓာကိုတက်တက်ရက်ပြီးပြစ်တယ်။ဘေးဆောင်လှည့်ပြီးပြစ်တယ်။နောက်တော့တပည့်လက်ပြီးလဲပြစ်တယ်။မျက်လုံးမိတ်ပြီးလဲပြစ်တယ်။ဘလိုဝင်ဖြစ်စေပြစ်မှတ်အားတိကျစွာထိမှန်ခြင်းဖြစ်တယ်။
သူကလက်ထဲမှာရှိတဲ့ပေါက်သားများကုန်ဆင်းသွားတဲ့အခါတောင်းနေရသူသွားပြီးနှုတ်တယ်။ပြီးတဲ့အခါမှာနှုတ်ယူလိုက်ပြစ်ပေါက်လိုက်လှုပ်ခဲတယ်။တစ်ချိန်မှာတောင်းနေရန်ကြီးကိုသွားပြီးပေါက်သားများနှုတ်ယူစဉ်မြေသားအောင်မှာအမာခံတစ်ခုရှိမိတယ်နဲ့။ဒါကြောင့်သူ့ရဲ့ဓာတ်ကလေးများနဲ့ချက်ကုတ်ကြည့်ရာတောင်းနေရန်ကြီးမှာတစ်လုံးများရိုက်ပိတ်ထားတာအံ့ဩဝယ်တွေ့ရတယ်။သူကနောက်တနေ့သူရောက်တဲ့အခါမှာပေါက်ပြားများခေါ်ပြားများယူဆောင်ပြီးတောင်ကြီးကိုထွက်ခဲ့တယ်။အဲဒီအခါမှာမိသားများကိုတူစားကြည့်ရာတောင်နေရန်ကြီးမှာကြီးမားတဲ့တတုံများဖြင့်ရိုက်ပိတ်ထားကြောင်တွေ့ရတယ်။သူကတတုံကြီးများကိုပေါက်ချုံးဖြင့်တဖြည်းဖြည်းခေါ်ထုတ်တယ်။အဲဒီအခါမှာလှိုင်ကူတစ်ခုရဲ့ဝင်ပေါက်ဖြစ်မှန်းရိပ်စားမိလိုက်တယ်။သူကတစ်လုံးများဖယ်ရှားပြီးတဲ့အခါမိတို့တစ်ချောင်းကိုထုံညိပြီးလှိုင်ကူလေးကိုဝင်ရောက်လာတယ်။လှိုင်ကူအတွင်းပိုင်းသို့ရောက်တဲ့အခါမှာအမြင့်တနေရာမှာရေတကောင်းရွယ်အိုးသုံးလုံးတွေ့တယ်။အိုးများရဲ့ပုံတံကသူ့ရဲ့လေဘဲမှာဆွဲထားတဲ့အိုးကလေးနဲ့တပုံစံနဲ့ဖြစ်ကြောင်းအံ့ဖွယ်တွေ့ရတယ်။အိုးများကိုအနေခံကြည့်လိုက်တဲ့အခါအိုးများရဲ့မျက်နှာပြင်မှာမြေပုံတစ်ခုကိုရေးဆွဲထားမှန်းတတိထားမိတယ်။မြေပုံကအိုးသုံးလုံးကိုဆက်ဆက်ပြီးမှပြည့်စုံကြောင်သိရတယ်။အိုးသုံးလုံးရဲ့အနောက်မှာတစ်တာတစ်လုံးလဲရှိသေးကြောင်တွေ့လေရတစ်တာကိုသားဖြင့်ကော့ဖွင့်လိုက်တယ်။အဲဒီခါမှာတစ်တာထဲမှာအရောင်ပြုတ်ပြုတ်ပြက်ပြက်ဝင်းလက်တော့ပါနေတဲ့ရွှေငွေလက်ဝယ်ရနာများနဲ့ပေစာတို့တထုပ်တွေ့ရတယ်။မောင်နှံဝေကရွှေငွေလက်ဝယ်ရနာများကိုတခဏမျှမှင်သက်တယ်လို့ကြည့်ရှုနေပြီ။အံ့ဩဝမ်းသာစွာဖြင့်ဒါဟာဟာအော်ဟဲရဲမော်တယ်။ပြီးတဲ့ခါမှာပေစာများကိုအလင်းအောင်ရှိရာလှိုင်ကူပြင်ပသို့ယူဆောင်ခဲ့တယ်။ပိစာထဲမှာရွှေချိုးပြူအဖွဲရဲ့မတန်းကျွန်ုပ်တို့ရဲ့ရှင်နှပါပါတော်မူပြီးတဲ့နောက်သူ့ကြုံပွားနိုင်မလဲလို့တဲ့အတွက်အင်္ဂလိပ်နယ်ချေကိုကိုနီကိုဟန်နဲ့တော်လန်တိုက်ခိုက်နေတဲ့အဖွဲတစ်ဖွဲဖြစ်တယ်။ဗြိတိရှ်စစ်တပ်ကကျွန်ုပ်တို့ရွှေချိုးပြူအဖွဲကိုမကြခဏနှိမ့်နှင်းတိုက်ခိုက်ရန်ကြိုးစားတော့လဲကျွန်ုပ်တို့အဖွဲရဲ့ရဲစွမ်းတက်သည့်နဲ့ပြည်စုံမှုစီးလုံးညီညွတ်မှုမဟာပရိရဲ့ကျွမ်းကျင်မှုတို့ကြောင့်မအောင်မြင်ခဲ့ပါမြမတက်ကလေး1260ခုတပူလဲလာကွယ်နေခရစ်တက်ကလေး1169ဖေဖော်ဝါရီလ14ရက်နေ့မှာဗြိတိရှ်နေဆက်တက်စုတစုကစော့ချောင်းအနီးမှာဖြတ်တမ်းမယ်လို့တတင်းရတဲ့အတွက်ကျွန်ုပ်တို့ဖွဲ့ကကြားပြတ်တိုက်ခိုက်ရန်ကြံစီခဲ့တယ်။မောင်မွေရခေါင်းဆောင်တဲ့အဖွဲ့ကကုန်းမြင့်ပေါ်မှာကြောက်တုံးကြောက်ခဲများဖြင့်ထောက်ချောင်းဆင်နေကျုပ်တို့ဦးတွေးလာခေါင်းဆောင်တဲ့အဖွဲ့ကဗြိတိရှ်စစ်တပ်ကိုအယောင်ပြပြီးထောင်ချောက်အတွင်းသို့ဖြားယောင်းသွေးဆောင်ရန်စီမံနေခရစ်တက်ကတဲ့1989ဖေဖော်ဝါရီလ14ရက်နေ့မှာတည်ထင်းရတဲ့အတိုင်းဗြိတိရှ်တပ်စုတစုကဆွာချောင်းအနီးမှာဖြတ်တန်းလာတဲ့အခါကျွန်ုပ်တို့ရွှေချိုးပြူဖွဲ့ကကြားပြတ်တိုက်ခိုက်ခဲ့တယ်။ဗြိတိရှ်တပ်စုကအလင်းငိုက်မိသွားတဲ့အတွက်ကျွန်ုပ်တို့ရဲ့တိုက်ခိုက်မှုကိုအလူလဲခံရတယ်။ညောင်များ၊တုတ်ကိုင်းများ၊ကြောက်တုံးကြောက်ခဲထောင်ချောက်များကြားတွင်အတုံးယုံသာဆောင်ကုန်ကြတယ်။ဒါပေမဲ့၎င်းတို့အဖွဲ့ခေါင်းဆောင်ရဲ့အရေးအချင်းပြေဝမှုကြောင့်စစ်သားများကိုစနစ်တကျစုစည်းပြီးကျွန်ုပ်တို့အဖွဲ့ကိုပြန်လည်ခုခံတယ်။အဲဒီခါမှာဆွာကျောင်းတစ်ဘေးမှာမျက်နှာပြူတွင်းနဲ့မြမအတွေးရောနှောစီစဉ်သွားတယ်။ဗြိတိရှ်စစ်သားများအတုံးယုံကြဆင်တဲ့ကဲတို့ကျွန်ုပ်တို့ရွှေစိုးပြူအဖွဲ့သားများလည်းကြဆောင်ကုန်တယ်။နောက်ဆုံးမှာဗြိတိရှ်စစ်ဘိုလ်ရဲ့ရင်ဝါမှာကျွန်ုပ်ရဲ့ငါကြီးတော်သားပြန်ဆိုင်ပြီးတိုက်ပွဲကိုအဆုံးသတ်နိုင်လိုက်တယ်။ကျွန်ုပ်တို့တိုက်ပွဲကအောင်မြင်ခဲ့တယ်။ဒါပေမဲ့ရွှေချိုးဘူအထွေသားအလုံးကြာဆုံးကုန်တယ်။ကျွန်ုပ်ဦးတွေးလာနဲ့မောင်ငွေရမောင်ရွှေလိုင်တို့သာအသက်ရှင်လျက်ခြံရီခဲ့တယ်။အဲဒီခါမှာကျွန်ုပ်တို့ကဗြိတိရှ်စစ်သားများတည်ဆောင်လာတဲ့တစ်တားရီတလုံးကိုဖွင့်ပြီးဆစ်ဆဲကြည့်တဲ့အခါမှာများပြားလာတဲ့ရွှေငွေများကိုတွေ့ရတဲ့အတွက်အံ့ဩသွားတယ်။မောင်ဝေရနဲ့မောင်ချွေလိုင်တို့မှလည်းကျွန်ုပ်နေသူမျက်လုံးများပြူသွားတယ်။ဗြိတိရှ်တပ်ဖွဲ့ကဂျန္နာတက်တာကြီးကိုဘယ်အရမ်းမှနေပြီးမတရားသိမ်းပိုက်ပြီးတယ်ဆောင်လာတယ်မသိ။ဘလို့ပင်ဖြစ်စေတိုင်းပြည်နယ်လူမျိုးအတွက်ကြီးဂျန္နာများကိုအချိုးရှိအောင်အတုံးချရမယ်။အဲ့ဒီအခါမှာကျွန်ုပ်တို့သွေးတောင်တယောက်ကအဲ့ဒီတက်တာကြီးကိုရောမတော်နေကြတဲ့တို့ရွှေပြောင်းတယ်ပြီးလှိုင်ကူတရံဖြစ်နေတဲ့တောင်နေရန်လေးတစ်ခုမှထဲသွင်းထားခဲ့တယ်။ဒီရဲ့ရဲ့မြေပုံကိုပြုတ်လို့ပြီးကျွန်ုပ်တို့၃ယောက်တစ်ယောက်တစ်ပိုင်းစီခြင်ဆောင်ထားရန်စီမံကြတယ်။အဲဒီခါမှာ
ရခင်ကအိုးလုံးငန်းဖြင့်အသက်မွေးဘူးတဲ့မောင်ရွှေလိုင်ကအိုးသုံးလုံးပြုတ်လို့ပြီးအိုးများရဲ့နံအမမြေပုံတစ်ပိုင်းစီရေးဆွဲရန်အကြံပြုတယ်။ကျွန်တော်တို့အားလုံးလည်းသဘောတူကြည့်ပြုတဲ့အတွက်ရေတကောင်းအရွယ်အိုးသုံးလုံးကိုပြုတ်လုပ်ခဲ့တယ်။ဒါပေမဲ့အိုးများပြုတ်လုပ်ပြီးစီတဲ့အခါတဲဆောင်ရခက်ခဲခြင်းသူတစ်ပါးရိမ့်မိနိုင်ခြင်းကြောင့်မူလကြံစီကိုဖျက်သိမ်းပြီးလုံးစွာသိငယ်တဲ့အိုးကလေးများကိုထမှန်ပြုလုပ်ခါအိုးများရဲ့နံရံမှာမြေပုံရေးဆွဲခြင်းကိုပြုလုပ်ခဲ့ပါတယ်။အဲဒီနောက်မှာအိုးလေးသုံးလုံးကိုကျွန်တော်တို့သုံးယောက်တယောက်တူအိုးစီခွဲ၍ယူဆောင်ခဲ့ကြတယ်။ကျွန်တော်တို့ရဲ့ရည်ရွယ်ချက်မှာတိုင်းပြည်နယ်လူမျိုးအတွက်လိုအပ်လာရင်ယတနာများကိုထုတ်ယူသုံးစွဲရန်ဖြစ်တယ်။ကျွန်တော်တို့ရဲ့ကိုကျိုးစည်းဝါးအတွက်ယတနာများကိုလုံးဝမသုံးစွဲရန်ဂတိတစားဆိုခဲ့ကြတယ်။ဒီလိုနဲ့ကျွန်တော်တို့၃ယောက်ကအိုးကလေးစလုံးစီယူပြီးလမ်းခွဲထွက်လာခဲ့တယ်။ပေါ်တွေးတော့ဦးလာတွင်ရွှေချိုးပြူအဖွဲမောင်နှမ်းဝေကပိစာကိုအဆုံးသက်အောင်ဖတ်ရှုပြီးတဲ့အခါသူ့ရဲ့လက်မမှာဆွဲထားတဲ့အိုးကလေးရဲ့သမိုင်းကိုတည်လိုက်ရတယ်။သူကငယ်စဉ်ကတရောင်းစားကြီးလွန်ပြစ်ခဲ့တဲ့အိုးကလေးကိုဘူးမသိပါမသိကောက်ယူခဲ့တယ်။ဒီအိုးကလေးကဂျိုမွေတဲ့အိုးကလေးဖြစ်တယ်။ဒီအိုးကလေးကြောင့်သူ့ရဲ့မိဘနှစ်ပါးကွယ်လွန်ခဲ့ရတယ်။သူ့ကိုရန်သူတော်ကြီး၃ယောက်ကတိတ်ကြီးမဲကြီးလိုက်လံတပ်ဖြတ်ခဲ့တယ်။အခုကာမှာတော့ဒီအိုးကလေးရဲ့သမိုင်းကြောင်းကိုသူသိရပြီ။အိုးကလေးများကယတနာမြေပုံလမ်းညွန်များဖြစ်တယ်။သူ့ကိုလိုက်လံတပ်ဖြတ်နေတဲ့လူကြီး၃ဦးထံမှာအိုးလေးနှလုံးရှိမယ်ထင်တယ်။ဘလို့ပဲဖြစ်စေမြောင်များလာတဲ့ယတနာများသူရရှိခဲ့ပြီ။သူကတောင်နေရန်ကြီးတွင်းသို့ဝင်ပြီးယတနာများယူဆောင်ရင်ပြင်းနေအဲ့ဒီခါမှာသူ့နောက်မှာလူကြီးရဲ့တန်းကြာရတယ်လူကလေးကိုနဲ့မဆိုင်တဲ့အရာတွေဘာလို့စိတ်ဝင်စားနေရတာလဲကြီးယတနာတွေဟာတကယ်တော့လူကလေးအတွက်အနောက်ရှက်တွေပါပဲယောက်ျားကောင်းတစ်ယောက်ရဲ့စွန့်လွန့်ဆွန့်စားခြင်းနဲ့စိတ်သက်ကိုဓာတွေကဖျက်ဆီးလိုက်မယ်လူကလေးဟာအားနည်းတဲ့သူတွေကိုကူညီရမယ်ဖိနှိပ်တဲ့သူတွေကိုရင်ဆိုင်တိုက်ခိုက်ရမယ်လူတွေနဲ့နေပြီးလူတွေစီကတင်ယူမယ်ဆိုလူကလေးရဲ့ရည်ရွယ်ချက်တွေဖျက်ဆီးသွားပြီလားတကယ်တော့ရွှေငွေကြောင်းမြေရလာဆိုတာလောဘရှိတဲ့လူတွေအတွက်ပဲလိုအပ်ပါတယ်ကွာအတ္တလောဘကိုနင်းနိုင်သမျှနဲ့အောင်လေ့ကျင့်ပြီးစွန့်လွတ်ဆွန့်စားတဲ့ယောက်ျားကောင်းတယောက်အတွက်အဲ့ဓာတွေမလိုအပ်ပါဘူးမောင်နှမ်းဝေကလူကြီးရဲ့စကားကိုဆင်ခြင်ကြည့်တယ်သူ့ရဲ့လောဘစိတ်ကိုမြင်အောင်လာတယ်လောဘစိတ်ရဲ့ကြောင်မပွဲကောင်းပုံကိုသိရှိခဲ့တယ်။ဟုတ်ပြီသားပဲ။ငါလိုအားနေတဲ့အတွက်ကုညီမဲ့သူဖိနှိပ်သူတွေကိုရင်ဆိုင်တိုက်ခိုက်မဲ့သူဟာဒါတွေမလိုအပ်ပါဘူး။ဒီခါမှာလူကြီးကိုကျွန်တော်မားသွားပါလေဦးလေ။ဇတနာတွေကိုရုတ်တရက်မြင်လိုက်ရတော့လောဘစောတက်သွားခဲ့တယ်။ကျွန်တော်ကိုခွင့်လွှတ်ပါ။ပြီးတဲ့ခါမှာလူကြီးနဲ့သူဇတနာများစီရာတောင်နေရန်ကြီးကိုပြန်လဲပိတ်ဆို့ထားလိုက်တယ်။လူကြီးကဒီအမိုက်တရိုက်တွေဟာသူ့နေရာနဲ့သူနေတာအကောင်းဆုံးပါကွာ။ဒါတွေကြောင့်လူတွေဟာတယောက်နဲ့တယောက်လောဘစောတက်ပြီးရက်ဆက်ချမ်းကြုံနေတာကွာ။အဲဒီခါမှာမောင်နှမ်းဝေကလူကြီးရဲ့စကားကြောင့်သူ့ရဲ့မိဘနှစ်ပါးကိုပြန်လဲမြင်အောင်မိတယ်။အဖေနဲ့မေကရက်ဆက်ချမ်းကြုံတဲ့လူ၃ယောက်ရဲ့လက်ချက်နဲ့အသက်ဆုံးခဲ့ရတယ်။သူ့ရဲ့ရန်သူတော်ကြီး၃ယောက်ကဘယ်ရက်ကိုရောက်ရှိနေလဲမသိပါ။ဘလို့ပဲဖြစ်စေကျန်သူတော်ကြီးများကိုမရရအောင်ရှာဖွေပြီးကလဆာချေရန်ဆုံးဖြတ်လိုက်တယ်။အထွေအကြုံတင်ကန်းစာယူစရာတွေမှတ်ဖွယ်မဲ့ရာတွေဟာလောကမှာအချိန်တိုင်းဖြစ်ပေါ်နေတယ်ကွာ။မျက်စိနာပိတ်ပြီးလောကထဲမှာနေရင်အကန့်နဲ့အထူးထူးပဲကွာ။ဒီနေ့မှာတော့မောင်နှမ်းဝေကစမ်းကြောင်းကလေးမှရေခူးနေစဉ်ကန်းစာမှာထိုင်နေတဲ့လူကြီးကလန့်ခေါ်တယ်။ဒီမှာလူကလေးကျုပ်စီရောက်နေတာမနှက်ပြန်ဆိုရင်ရှင်းနေပြီလူကလေးရဲ့အသက်လည်း20ပြည့်ပြီပေါ့ကွာဒီအသက်ရွယ်ဟာလောကကြီးထဲဝင်ပြီးလူတွေစီကအထွေထွေနဲ့တင်ယူရမယ်အရွယ်ပဲကွာတကယ်တော့လောကဆိုတာတင်ယူတတ်ရင်အကောင်းဆုံးကြောင်းကြီးပေါ့ကွာအထွေထွေသင်ကန်းစာယူစရာတွေမှတ်ဖွယ်မရာတွေဟာအချိန်တိုင်းမှာဖြစ်ပေါ်နေတယ်ကွာလူကလေးရဲ့မျက်လုံးတွေနားတွေဖွင့်ထားဖို့လိုတယ်လူကလေးရဲ့မျက်လုံးနဲ့နားတွေပိတ်ပြီးလောကထဲမှာနေရင်တော့လူကလေးဒီတော့တဲ့ကထွက်သွားရမယ်။လောကထဲကိုဝင်ရမယ်။လူတွေစီကတင်ယူရမယ်။အားနည်းတဲ့လူတွေကိုဂုဏ်ကြီးပေးရမယ်။
အဲ့ဒီခါမှာမောင်နှံဝေကလူကြီးနဲ့ခွဲခွာရမယ်လို့တွေးကဝမ်းနေပြီးမျက်ရည်များကြာလာတယ်။အဲ့ဒီခါမှာလူကြီးကယောက်ျားတယောက်ဟာဘယ်တော့မှမျက်ရည်မကြာရအောင်ဆိုတာလူကလေးမင်းနေပြီလား။ဝမ်းနေကြည်ခွင်မှုတွေကိုရင်ထဲမှာမျိုးသိပ်ပြီးခွန်အားဖြင့်ပြန်မွေးမြူရမယ်ကွာ။မျိုးသိပ်ထားတာတွေများရင်လူကလေးဟာခွန်အားတွေများလာပြီပေါ့ကွာ။ဒီလိုပဲယောက်ျားတယောက်ဖြစ်လာရင်ညင်းညူဖို့အခွင့်အရေးမရှိဘူး။တချို့သောခန့်ညံ့ညံ့ယောက်ျားတွေဟာနေပူရင်လဲပူနေပြန်ပြီမိုးရွာရင်လဲရွာပြန်ပြီပိုက်ဆာရင်လဲဆာပြန်ပြီလို့ခုံကြီးတယ်လို့ညင်းညူတတ်တယ်ကွာအဲ့လိုယောက်ျားမျိုးကိုထမင်ဝက်ပေးဖို့ပဲကောင်းတယ်မောင်နှံဝေကမျက်ရည်များကိုကပြားကြရတော့လိုက်တယ်ခွင့်လွတ်ပါဦးလေနောက်ဆိုရင်ကျွန်တော်ဘယ်တော့မှမျက်ရည်မကြတော့ပါဘူးနောက်တစ်နေ့တော့ရောက်တဲ့အခါမှာမောင်နှံဝေကမနက်စောစောထပြီးတော်ကြီးအတွင်းမှာထွက်ခွာရန်အထုပ်ပေါင်းများပြင်ဆင်နေလူကြီးကမောင်နှံဝေကိုကြောဖို့အိတ်တလုံးပေးပြီးကြောဖို့အိတ်ထဲမှာလန်ခီးနိုင်စားတော့ရန်ရိတ်ခါများထည့်ပေးတယ်ကြောဖို့အိတ်ထဲမှာလဲလဲဝစ်ဆင်ရန်ကာကီအင်ဂျင်နဲ့ကာကီပေါင်းမီတစ်စုံအပူပါတယ်ငွေကြေးဥစ္စာဟု၍တပြားတစ်ချက်မှမရှိပါလူကြီးကအနောက်စူးစီးဘက်ကိုခရီးဆက်ပြီးနဝင်းချောင်းတိုင်းသွားရင်ဝတ်ထီးကံမျိုးကိုရောက်လိမ့်မယ်မောင်နှံဝေကနေရောင်လာတာနဲ့လူကြီးကိုကြော်ပြီးတော်လန်အတိုင်းခရီးဆက်ခဲ့တယ်။သူကနဝင်းချောင်းအတိုင်းခရီးဆက်ခဲ့ရာညနေဆောင်တာနဲ့လူနေရွာများကိုစတင်တွေ့ရတယ်။သူကလူများစွာကိုမြင်ရတဲ့အတွက်ရှင်ထဲမှာပျော်ရွှင်သလိုခံစားမိတယ်။လူတွေကိုမတွေ့ရသေးမှာရှင်းနေခံရှိပြီ။လူကြီးနဲ့နေတိုင်းစဉ်တခါတရံလမ်းမကြီးရောက်လာတဲ့အမဲလိုက်မုံဆိုးများနဲ့သာတွေ့ဆုံမှုတယ်။ဒါကြောင့်မောင်နှံဝေကကလေးများမိမပြိုများယောက်ျားများကိုအားပတရားချီနေမိတယ်။ရွာသူရွာသားများကမောင်နှံဝေကိုအမဲလိုက်မုံဆိုးတယောက်လို့ထင်မိတယ်။သူကညမောင်ဦးတန်းစားပြုနေတဲ့အတွက်တညသာနားခိုခင်ရရှိရန်လုံကရွာစုံတဲတလုံးတို့တွားရောက်ပြီးခွင်တောင်းတယ်။တဲရှင်ကတအိုးထဲနေထိုင်တဲ့တခုလက်မိမတယောက်ဖြစ်တယ်။ရှင့်ကိုတဲခွေခွင်းတော့ပေးချင်ပါတယ်ရှင်။ဒါပေမဲ့ကျမတယောက်ထဲနေတဲ့အိမ်ဆိုတော့မတင်တော့ဘူး။တပတ်ချံကအိမ်မှာဒဲခွင်တောင်းပါရဲမောပြီးပြောဆိုတယ်တပတ်ချံရှိလင်မယားထံသို့ဒဲခိုခွင်တောင်းကြည့်ရချီပြူစွာတွင်ခွင့်ပြုတဲ့အတွက်အဲ့ဒီအိမ်မှာအိမ်ဆက်တယ်နောက်တနေ့နန်းနန်းတို့ရောက်တဲ့အခါရွာကလေးမှထွက်လာခဲ့တယ်သူကနေလေခင်အချိန်မှာဝတ်ထီးကံမျိုးကိုရောက်လာတယ်မျိုးပေါ်တို့ရောက်တဲ့အခါလော်ရီကားတစ်စီးပေါ်တို့ဆက်အိမ်များတင်နေတာမြင်ရတဲ့အတွက်မောင်နှံဝေကဝင်ရောက်ထမ်းပို့ပေးတယ်။ထမင်းစားရန်ငွေများရရှိခဲ့တယ်။သူကပတ်စံသမို့ကိုကင်ပြီးထမင်းဆိုင်သို့သွားကထမင်းစားရင်ဘယ်လောက်ပေးရလဲလို့မေးတဲ့အခါမှာမိမပြိုများကဝိုင်းဝန်းရေမော်တယ်။အဲ့ဒီအခါမှာမောင်နှံဝေကရှက်ကုရှက်ကန်းဖြစ်သွားတယ်။မရေပါနဲ့ဗျာ။ကျုပ်မှပတ်စံသမို့ပဲပါလို့ပါ။အဲ့ဒီအခါမှာတဘောကောင်းရန်ရှိတဲ့ဆိုင်ရှင်မိမပြိုကမပူပါနဲ့ရှင်။ကျမတို့ဆိုင်မှာထမင်းအဝါစားမှတမှုပဲကြပါတယ်။အဲဒီခါမှပဲမောင်နှံဝေကထမင်းမျိုးကိုရဲဝံစွာစားတော့တယ်။ထမင်းစားပြီးတဲ့ခါမှပြည်မျိုးဘက်တို့ခရီးဆက်ခဲ့တယ်။လန်ခီးမှတောက်တူမေရအလောပေါင်းစုံကိုလောက်ကင်ပြီးဝင်ဝေရှာခဲ့တယ်။ပြည်မျိုးဘက်တို့တမန်ပြည့်ကူးရန်ကြံစီနေစဉ်မှာကောင်းငင်တစ်ခုလုံးမဲမောင်လာပြီးလျှက်စီးများတစ်ဖက်ပြန့်လက်ပြီးမိုးလေတောအောင်တိုင်းတိုင်းချိန်နေ။အဲဒီခါမှတမန်ဆရာကဒီချိန်မှာတော့ရွှေနှင်းကားတပြားပေးမယ်ဆိုရင်တောင်ဟိုဘက်ကန်းကိုမကူဝင်ဘူးအဲဒီခါမှာမောင်နှံဝေကစိတ်ကံပေါ်တရာပေါ်တွင်မိုးခိုရင်ဆောင်းလိုက်နေတယ်မိုးနဲ့အတူမိုးတက်လေပြင်းမှာတိုက်လာတဲ့အတွက်စိတ်ကံတရာကြီးတစ်ခုလုံးလှုပ်ရမ်းနေတယ်အဲဒီခါမှာမြစ်လေမှာလှော်ခတ်လာတဲ့တမန်တစ်စင်းကကန်းထူရောက်ခန့်နေမှာလှိုင်းလုံးကြီးများချားတွင်နင်းမြုပ်လူမတက်ဖြစ်နေတယ်အဲ့ဒီအချိန်အောင်ကြည့်ပြီးတမန်သမားများကအခုညီပေးရန်စိတ်မကူကြပဲတလောက်လေပြင်းမုန်တိုင်းကြီးကျနေတဲ့အထဲမှာကြီးဘကန်းကိုကူတာအတော်မိုင်မဲတာပဲတမန်ပေါ်တွင်တမန်ခတ်သူနဲ့မိန်းကလေးတယောက်ပါရှိကြောင်းတွေ့ရတယ်အဲ့ဒီခါမှာတမန်ကလေးကလှိုင်းလုံးများချားမှနစ်မြုပ်သွားတယ်အဲ့ဒီခါမှာပေါင်နှံဝင်ရဲ့နှပေးမှာမိန်းကလေးရဲ့မိဘများတွေ့လိုက်ရတယ်ကျုပ်သမီးလေးရှင်နေသွားပြီးခဲ့ပေးကြပါလို့တောင်းပန်နေချာတယ်တမန်သမားများကခေါင်းခါပြီးဒီလောက်လေပြင်းမုန်တိုင်းတွေခြံနေတဲ့ချိန်မှာကျုပ်တို့မကယ်ရဲဘူးမိန်းကလေးရဲ့မိခင်ဖြစ်သူကကျမသမီးလေးကိုကယ်ပေးပါ
ကျမသမီးလေးကိုကဲပေးပါလို့တဆာဆာငိုယူနေတယ်။မောင်နှံဝေကတစုံတရာကိုဆုံးဖြတ်ချက်ချလိုက်မယ်။မငိုပါနဲ့အတော့ကျွန်တော်ကဲပေးပါမယ်။ပြီးတဲ့အခါမှာရေထဲသို့ခုံချပြီးတမန်နှင်းမြုပ်ရနေရာကိုခုခတ်သွားတယ်။မောင်နှံဝေကိုကြည့်ပြီးတမန်သမားများကချီးမောရကောင်းမှန်းမသိပဲ။မိုက်လိုက်တဲ့ကောင်ကို့တက်ကိုမှမနှော်မျောတဲ့ကောင်လို့ဝေဖန်ခဲ့ရတယ်။မောင်နှံဝေကပြင်းထန်လာတဲ့လှိုင်းတဘုံများချာမှာစူးစားပြီးကုခတ်သွားတယ်။သူကရောမတော်တဲ့တွင်နေထိုင်စဉ်ကရေစီးတန်လာတဲ့ချောင်းထဲမှာနေ့စဉ်ရေခုခတ်လေးရှိတဲ့အတွက်ရေခုကျွမ်းကျင်နေပြီ။ကမန်နှင်းမြုပ်ရနေရာကိုရောက်တဲ့အခါမှာရေထဲမှာမြုပ်ချီပေါ်ချီဖြစ်နေတဲ့မိမပြိုတယောက်ကိုမြင်ရတဲ့အတွက်စွဲယူပြီးကမ်းဘက်ကိုကုခဲ့တယ်။တမန်နှင်းမြုပ်ရနေရာကကမ်းနဲ့မဝေလာတော့လဲပြင်းထန်တဲ့လှိုင်းတဘုံများချောင်းခြေကုန်လက်ပန်းချအောင်ကုခဲ့ရတယ်။မောင်နှံဝေကမိန်းကလေးကိုဆွဲယူပြီးကန်းဆက်ကိုရောက်အောင်ကုလာနိုင်ခဲ့တယ်။မိန်းကလေးကရေမုန်းနေတဲ့ကြောင့်မိမျောနေတယ်။မောင်နှံဝေကကန်းပေါ်ကိုရောက်တာနဲ့မောပန်းနေတဲ့ကြောင့်မြေပေါ်သို့ပြိုလဲကျသွားတယ်။ပြီးတဲ့အခါမှာတတိလက်ပြီးမိမျောသွားခဲ့တယ်။မောင်နှံဝေတတိရလာတဲ့အခါလဲပေါ်မှာရောက်ရှိနေမှန်သိရတယ်။သူ့ရဲ့ကောင်းတစ်ခုလုံးတစ်စစ်စစ်နာကျင်ကြိုက်ခဲနေပြီးတစ်ခုလုံးကြိုက်ရိုက်ထားသလိုနာကျင်နေတယ်။စူးစားပြီးဘေဘီကိုကြည့်ရန်ပြင်တဲ့အခါလဲပေါ်တင်ပါတဲ့လင်မယားကဟော်မောင်ရင်လေးတတိယလာပြီလားမထနဲ့အောင်လဲပေါ်မှာပဲအိမ်နေပါအဲဒီကမှမောင်နှံဝေကကျွန်တော်ဘယ်ကိုရောက်နေရလဲအတော်ကြီးကလူကလေးအမေသမီးကိုရေထဲကကယ်ဆယ်ပေးပြီးတတိလက်သွားတယ်ဒါကြောင့်လူကလေးကိုပြုစုဖို့အမေတို့ဆင်တဲ့ရောက်ကိုခေါ်လာတာတမီးလေးကတော့လဲတစီနဲ့ရွာကိုသွားနေပြီလူကလေးကျေစုကြောင့်တမီးလေးဘာမှမဖြစ်ခဲ့ဘူးအဲဒီခါမှာဦးလေးကြီးကလည်းတမီးလေးကသူ့မောင်လေးနဲ့သွားနေပြီကွတမီးလေးမှာအဖေနဲ့အမေမွေးတဲ့အတတ်မရှိတော့ပါဘူးမောင်ရင်ပေးတဲ့အတတ်ပဲရှိပါတော့တယ်အဲဒီခါမှာမောင်နှံဝေကတမန်ဆရာရောအသက်ရှင်ရဲ့လားတော်ကြီးကရှင်ပါတယ်လူကလေးရဲ့စိတ်အေးအေးထားပါအေးအေးဆေးဆေးအနားယူပြီးလိုက်ခဲ့ပါအတော်ကြီးတို့ရွာကိုညနေဆောင်တဲ့ချိန်မှာရောက်ရှိခဲ့တယ်၎င်းတို့ရွာလေးကအိမ်ကြီးတရာချောကန်းရှိပြီးအတော်အတန်စီကားတဲ့ရွာကလေးဖြစ်တယ်ရွာဦးကျောင်းထိပ်မှာထုံးစီတီဖြူဖြူလေးတစ်စုကိုတွေ့ရှိရပြီးကာလာသားသုံးယောက်ခန့်ဇေဒီလေးကိုထုံးတင်ကန်းကတ်လူနေတာတွေ့ရတယ်ရွာသားများကဘာသာရေးကိုင်းဆိုင်ကြဟန်ရှိတယ်အတော်ကြီးတို့အိမ်ကရွာတောင်ပိုင်းမှာရှိပြီးသွန်မိုးပြင်ကထားတဲ့အိမ်ကြီးအိမ်ကောင်းတစ်ဆောင်ဖြစ်တယ်။ခြံဝင်းကြီးကိုလည်းတန်ဆူကျိုးများဖြင့်တက်တက်ရရကာရင်ထားတယ်။မောင်နှံဝေကဝေဒနာတက်တာလိုရှိပြီးလဲပေါ်မှာထိုင်ကအတော်ကြီးအိမ်ကခေါင်းလာကြည့်လား။အတော်ကြီးယောက်ျားကကောင်းတာမပြောနဲ့လေ။ဒီရွာမှာမင်းတော်ကြီးကအချမ်းသာဆုံးလေအေကတရားလောက်ပိုင်ဆိုင်နေ။မောင်နှံဝေတို့လည်းကခြံထဲကိုရောက်တဲ့အခါအိမ်ဘဝမှာမိမလာလေးတို့ကအပြုံးနဲ့စီကြုံနေတယ်။သူမရဲ့အသားရည်ကလုံးနေအောင်ကဲတော့ဆော့ဆော့ပြူတယ်။မျက်လုံးများဝိုင်းဆက်ပြီးကိုလုံးကိုပေါက်ပြေပြေတယ်။အိမ်ကန်းထဲသို့ရောက်တဲ့အခါအတော်ကြီးကတမီးတမီးရဲ့အသက်သခင်ခြေဆုရှင်ကိုကတော်လိုက်အောင်လေ။မောင်နှံဝေကကာစင်းနေဒီကြမှာမိန်းကလေးကမောင်နှံဝေကိုကြုံကြုံလေးထိုင်ပြီးကတော်ရှာတယ်။မိန်းကလေးရဲ့ဖခင်ကမောင်ရင်လေးကျောက်တို့ရွာမှာအေးအေးဆေးဆေးအနားယူပါကျောက်သမီးရဲ့အသက်တခင်ကိုပြုစုခြင်းလိုပါမောင်နှံဝေကိုအိမ်ကြီးရဲ့ခန္ဓာခန်းမှာနေရာချပေးတယ်ရွာသူရွာသားများကစိတ်ကမ်းမှာရေနစ်သူမိန်းကလေးကိုကယ်တင်ပေးတဲ့မောင်နှံဝေကိုအထူးသန်းစပွဲလာရောက်ကြည့်ရှုကြတယ်မိန်းကလေးရဲ့မောင်ဖြစ်သူနဲ့အတော်ကြီးကလေပြင်းမုန်တိုင်းချမှာတမန်နှင်းမုတ်တော်ပုံကိုရွာသူရွာသားများမြင်သာအောင်ပြောပြနေတယ်ရွာသူရွာသားများကစုတ်တက်တက်ရှိလာတယ်အဲ့ဒီခါမှာတမန်သမားများကိုအကူအညီတောင်းရလေပြင်းမုန်တိုင်းကြားထဲမှာဘသူမှကယ်တင်ရန်မမော်မရဲဖြစ်ကြပုံကိုပြောပြတယ်။အဲ့ဒီတုန်းကအတော်ကတမီးလေးဖြုံမှုအတွက်စိုးရိမ်ပြီးယူမတက်ပါပဲကွယ်။လိုင်းလုံးကြီးတွေကလည်းကြီးလိုက်တာ။တမီးလေးဟာရေထဲမှာမြုပ်ချီပေါ်ချီဖြစ်နေတယ်။ကယ်ဝင်းတဲ့သူလည်းမရှိလို့ဒီတိုင်းကြီးနေရတယ်။အတော်တို့အားလုံးတမန်သမားတွေကိုရှိခိုးဥတင်ပြီးလိုက်တောင်းပန်ပေမဲ့ဘသူမှမကယ်ဝင်ကြဘူးအဲ့ဒီချိန်မှာပဲဟောဒီကကျေးဇူးရှင်လေးပေါ်လာပြီးမပူနဲ့တော်ကြီး
ကျွန်တော်ရောက်အောင်ခဲ့မယ်ဆိုပြီးလှိုင်းလုံးကြီးတဲ့ကိုဝုန်းကနေခုံချပြီးရဲရဲဝင့်ဝင့်ကူသွားလိုက်တာအတော်ဖြင့်လေဟောဒီကျေးဇူးရှင်လေးကိုဖះအလောင်းမဟာစနကမင်းသားလေးလားလို့အောင်မရပါနဲ့ခဏကြာတော့လှိုင်းလုံးကြီးတွေကြားမှာတမီးလေးကိုရှာဖွေပြီးကျေးဇူးရှင်လေးဟာကူခတ်လာခဲ့တယ်ဘလောက်များမောပန်းနေလဲဆိုရင်ကမ်းပေါ်လေရောက်ရောတမီးလေးကိုအတော်လက်ထဲထည့်ပြီးမိမျောသွားတာပဲအဲ့ဒီခါမှာရွာသူရွာသားများကမောင်နှမ်းဝေကိုသူ့ရဲကောင်းတစ်ယောက်နဲ့ဝိုင်းဝန်းချီးမွမ်းကြတယ်အပြုတ်လေးများရဲ့စကားဝိုင်းမှာလဲမိမချောလေးဖြူနူအားမိကွန်ပေါင်းစုံမေးမြန်းနေတယ်ခင်ခင်ဆိုတဲ့မိန်းကလေးကလေတန်တီတို့နဲ့ဟဲ့ဖြူနူအရေးကြီးတာမရအောင်မယ်ရေနဲ့ချိန်မှာနင့်ကိုကျေးဇူးရှင်လေးလာခဲ့တာဆိုတော့အဲ့ဒီချိန်မှာနင့်မှာထမိန်ရောရှိသေးရဲ့လားငါချားဘူးရာကရေနစ်ပြီဆိုရင်ထမိန်ကခွင်းလုံးကျုပ်ဆိုပဲဖြူနူရဲ့မျက်နှာရဲကနေဖြစ်သွားတယ်ဟဲ့အယုတ်တမာမရဲ့ငါထမိန်ဝက်တာနင့်တို့လို့မဟုတ်ဘူးမြဲတယ်ဟဲ့ဘယ်တော့မှမကြော်ဘူးပြန်ပြီးရန်တွေ့တယ်အပြုတ်လေးများလဲဝါကနေရေကြတယ်ရင်းရင်ဆိုတဲ့မိန်းကလေးကလည်းအမေနင်ကအဲ့ဒီတုန်းကတတိမိန်နေတာထမိန်ရှိမရှိဘလို့သိတယ်လဲနင်ရှက်မှဆိုတော့အတော်ကြီးတို့ဝိုင်းညာထားလာလားမှမသိတာနင်အစာရင်ခုန်လိုက်တာဟဲ့အဲ့ဒီခါမှာဖြူနုကမိန်းကလေးများရဲ့စကားကိုထင်အောင်ထင်များဖြစ်သွားပြီးတွေ့ဝေသွားတယ်ခဏကြာမှတစုံတရာတွေ့မိတယ်။ဟဲ့တေကျွန်းစိုးမတွေရဲ့ငါထမင်ကချုပ်ပြီးရေထဲမျောပါမသွားလို့ရှိနေတာပေါ့။အဲ့ဒီခါမှာအပြုတ်လေးများကဝါးကနေရေကြတယ်။အကြံချတဲ့ခါမှာတနေကုန်ထိုင်ပြီးဆက်ဆူနေတဲ့ဒေါ်ပူးမဆိုတဲ့မိမကြီးကငင်းနက်လာပြီဖြစ်တဲ့အတွက်ဟဲ့အားလုံးပြန်ပါတော့ဟဲ့။အိမ်ကလူတွေအေးအေးဆေးဆေးအနားယူပါစေအောင်။တကယ်တည်းနင်တို့ဟာလေသူများအကြောင်းသိဆက်ဆိုတာပဲနှုတ်သက်တဲ့မိန်းကလေးတယောက်ကအမေကျမတို့ကမကြသေးပါဘူးနော်အတော့လို့အာယုံတက်ကလေးကရောက်နေတာမဟုတ်ဘူးပြန်လေပြောဆိုတယ်ရွာသူရွာသားများကဝါကနေရေမောလိုက်ကြတယ်အဲ့ဒီခါမှာရွာသူရွာသားများကအိမ်ပေါ်မှာဆင်းသွားကြတယ်အတော်ကြီးမိသားစုကမောင်နှံဝေအိဆက်ရန်မိဟုဆောင်အနည်းရှိအခန်းတစ်ခုကိုပို့ဆောင်ပေးတယ်မောင်နှံဝေလည်းအိဆက်ရန်ကြိုးစားတယ်သူကမိကနေအိပ်ပျော်သွားစင်မှာလူတန်းသူနာများချားရပြီးလန်လို့လာခဲ့တယ်။အဲ့ဒီခါမှာအိပ်ရာပေါ်မှာထားပြီးအခန်းတစ်ခါကိုလန်ကြည့်လိုက်တဲ့အခါအိပ်ခန်းထဲမှာဓမြလေးယောက်ကိုတွေ့ရပြီးမန်းသူတို့မိသားစုကိုဓားများဖြင့်ရွယ်မိုးထားတာတွေ့ရတယ်။